အဲ့ဒါဆိုရင်ကိုယ်လိုက်ပြီးတော့စီးသွားလာမယ်ပေါ့နော်
ကြာစင်ကတော့ကျွန်တော်ဒီစထွက်မဲ့အချိန်တွေဒီရောက်တဲ့ရှိဒီမှာပူဖြောင်းပေါ့နော်သူအဆုံးနဲ့ ठी က24မိနစ်ကြာမယ်ပေါ့အဲ့ကိုကျွန်တော်သွားမဲ့အချိန်ကကြာတဲ့ငွေကတော့9,500ကြာမယ်ပေါ့ဟုတ်ဒါဆိုရင်တော့ကာကိုတက်စီစီးတဲ့အကြောင်းရတော့ပြီးသွားပြီပေါ့နော်အဲ့တော့ကျွန်တော်ပြန်ထွက်လိုက်မယ်ကျွန်တော်တို့တွေကောက်ကောက်တက်စီစီးတဲ့နည်းလက်တည်သွားပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒုတိယမြောက် software လေးကိုကျွန်တော်လေ့လာကြည့်မယ်ပေါ့နော်ကာကောက် Mac လေးကိုဘယ်လိုအသုံးပြုရမလဲဆိုတာကိုသိချာလေးကြည့်ပေးပါပထမဆုံးကျွန်တော်တို့တွေက location ဖွင့်ထားဖို့တော့လိုပဲပေါ့နော် location ကတော့အမြဲတမ်းဖွင့်ထားရပါမယ် internet လည်းရှိဖို့လိုပါတယ်ဒီ location လေးအမြဲတမ်းဖွင့်ထားပေးပါဒါဆိုရင်ကျွန်တော်တို့ကာကောက် Mac လေးကိုစပြီးဖွင့်လိုက်မယ်ပေါ့နော်အဒီအနီရောင်အဆက်လေးရှိနေရတော့ဒါကျွန်တော်ရဲ့ location ကိုပြနေရပါတော့ကျွန်တော်တို့ဒီအထက်မှာကျွန်တော်သွားကျင်တဲ့နေရာကိုရေးမယ်ပေါ့နော်ကိုတငယ်ချင်းအိမ်အောင်သွားမယ်ဆိုတငယ်ချင်းအိမ်ရဲ့လိပ်စာကိုရေးထည့်ပေးပါကျွန်တော်တို့ဒီမှာဟို McDonald's စာုံသွားမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီဟာကိုနှိပ်လိုက်မယ်ပေါ့နော်ဒါဆိုရင်ဒီမှာပေါ်နေပြီဒီမှာမြားလေးပြနေအဲမြားလေးကျွန်တော်တို့နှိပ်လိုက်မယ်ပေါ့နော်ဒါဆိုရင်သူကပြပြအောင်တော့3မိနစ်ကြာမယ်ပေါ့ကျွန်တော်တို့ဒါလမ်းလျှောက်သွားမှာဖြစ်တဲ့အတွက်ကြောင့်ဒီလမ်းလျှောက်သွားရင်3မိနစ်ကြာမယ်တက္ကစီနဲ့သွားမယ်ဆိုရင်ဘယ်လောက်ကြာမလဲ10မိနစ်ပဲကြာမယ်ပေါ့နော်3,800ဝမ်ကြာမယ်ပေါ့နော်ကျွန်တော်ကဒီ3,800ဝမ်မပေးဘဲနဲ့ကျွန်တော်လမ်းလျှောက်သွားမယ်ပေါ့နော်3မိနစ်ကိုအဲ့ဆိုကျွန်တော်တို့စပြီးတော့မှအဲကနေပြီးတော့လမ်းလျှောက်သွားကြမယ်ပေါ့နော်ဒါဆိုရင်ဒါကျွန်တော်ရဲ့ location လေးလှုပ်နေပြီပေါ့နော်စပြီးတော့ကျွန်တော်အဲကနေထွက်ပါပြီဒါဆိုရင်ကျွန်တော်အရင်နေစထွက်နေပေါ့နော်ဒါတကားဖွင့်လိုက်ပြီကျွန်တော်တို့တွားနေပေါ့နော်အခုဆိုရင်တော်တော်များရောက်နေပြီပေါ့နော်ဒါကျွန်တော်စသွားနေတာသူကလမ်းမောက်သွားလို့ရှိရင်အဲ့အနီရောင်လေးကတခြားဘက်ကိုပြနေပါပေါ့နော်အခုဆိုရင်ကျွန်တော်တို့ဒီမှာအနီအဆက်ကလေးကဒီအနီအဆက်ကလေးရှိရအဲ့ဒါကျွန်တော်တို့တဲ့တဲ့နေရဲစာပေါ့နော်လမ်းကြောင်းကိုတဲ့နေပေါ့ကျွန်တော်ဘေးကိုကိုယ်သွားမယ်ဆိုရင်ဘေးကိုပြမှာသူကညာဘက်ကိုကိုယ်ရင်ညာဘက်ပြမှာဒါကကျွန်တော်လမ်းလျှောက်ပြတာပေါ့နော်3မိနစ်သွားပုံသွားနေဒါဆိုရင်ကျွန်တော်တို့သွားနေပါပြီဒီမှာလမ်းစုံတော့ရောက်လာပြီပေါ့နော်သူဆိုင်ရှိကလမ်းစုံရောက်နေပြီကျွန်တော်ဒါသွားရမှာညာဘက်ကိုချိုးရမှာပေါ့နော်ညာဘက်ကိုချိုးရမှာကျွန်တော်ဘယ်ဘက်ကိုချိုးသွားမယ်ဆိုရင်ဒါဆိုလမ်းအမှားသွားပြီပေါ့ဒါဆိုရင်ဒီကုန်းနဲ့မကိုက်တော့ဘူးဒါဆိုရင်အမှားဘက်ကိုသူပြနေအဲ့ဘက်ကိုချိုးရမှာကိုကျွန်တော်အဲ့တော့ညာဘက်ကိုချိုးမယ်ညာဘက်ကိုသွားမှာဆိုတော့ဒါဆိုရင်မြေပုံနဲ့ကိုက်ပါရေပေါ့နော်ခဏလေးစောင့်ပေးပါရောက်ခန့်ပြီဖြစ်ပါတယ်ဒါဆိုရင်တော့ဆိုင်အားတော့တွေ့နေပြီပေါ့နော်ဒါဆိုရင်ကျွန်တော်ဆိုင်ရှိကိုရောက်နေပါပြီအဆိုင်တွေဝင်မဲ့အပေါက်ကိုရောက်နေပြီပေါ့နော်ဒါဆိုရင်တော့တက်တဲ့အပေါက်ကိုရောက်နေပါပြီဒါဆိုရင်တော့ရောက်သွားပါပြီသူ့ရဲ့
ဒါဆိုရင်တော့ကောက်ကောက်မဲ့အသုံးပြုပုံတည်သွားပြီလို့ထင်ပါတယ်ခုဆိုရင်ကျွန်တော်တို့ကာကာဝမဲ့အသုံးပြုနည်းလည်းသိသွားပြီဖြစ်တဲ့အတွက်ကြောင့်တတိယမြောက်ဖြစ်တဲ့ယထာစီနီလေးကိုပေါ့နော်ယထာဒီ software လေးအသုံးပြုပုံလေးကိုကျွန်တော်ရှင်းပြပေးသွားမှာဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့တွေဖွင့်လိုက်ပါမယ်ကျွန်တော် step ကိုနှိပ်လိုက်ပါအားလုံးကိုအမှန်ရှင်းပေးလိုက်ပါပြီးရင်ဒီနေရာလေးကိုတစ်ခါ download လေးတစ်ခါထပ်ဆွဲပေးလိုက်ပါနော်ဒါဆိုရင်ယထာ line နေအကုန်လုံးပေါ်လာပါပြီဆောင်ဆောင်မှာပဲပေါ့เนาะအများကြီးရှိရပေါ့အဲ့ထဲမှာကျွန်တော်တို့ကိုယ်နဲ့အနီးဆက်ဆုံးယထာဘုဒ္ဓါကိုရှားရမယ်ပေါ့เนาะကိုယ်နဲ့အနီးဆက်ဆုံးယထာဘုဒ္ဓါကနေမှာအဲ့ယထာဘုဒ္ဓါဘာလိုင်းလဲဆိုတော့ကိုကအကြမ်းမသိရမှာပေါ့เนาะအပြာလိုင်းဆိုအပြာလိုင်းအနီးဆိုအနီးအဝါဆိုဘာသိရမှာပေါ့เนาะတကယ်လို့ကိုကဘာသာတကားပြောင်းနေတယ်ဆိုရင်ယထာပုံလေးကိုနှိပ်လိုက်ပါစတေကိုနှိပ်လိုက်ပါဒီမှာ language ပြောင်းနေတဲ့နေရာလေးရှိပါတယ်အဲ့ကိုနှိပ်လိုက်ပါဒီကိုရီးယားကိုရှားချင်တယ်ဆိုကိုရီးယားကိုနှိပ်လိုက်ပါအမှန်ရှိပေးလိုက်ပါဒါဆိုကိုရီးယားလို့ပြောင်းသွားပြီပေါ့เนาะကျွန်တော်ကတော့ကျွန်တော်နေရာကတော့ line 1မှာဖြစ်တယ်ပေါ့နော်ကျွန်တော်တော့ဒီ inchon line 1မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကဒီ terminal နားမှာနေရပေါ့နော်ကျွန်တော်က inchon terminal နားမှာနေတယ်ဒီဘူဓာနေပြီးတော့ကျွန်တော်ကဒီဘယ်ဘက်ကိုသွားခြင်းလဲရတယ်ညာဘက်ကိုသွားခြင်းလဲရပေါ့နော်အများဆုံးသွားရတော့ကျွန်တော်ဘူဖြောင်းအောင်မဲ့သွားဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီဘူဖြောင်းအောင်သွားဆိုတော့ဒီဘူဖြောင်းအောင်သွားမှာပေါ့နော်အဲဆိုရင်ဒီ inchon ဘူဓာနေပြီးကျွန်တော်ကဒီဘူဖြောင်းအောင်စီးသွားလိုက်အောင်မဲ့ပေါ့တကယ်လို့ဈာထဲမှာပြောင်းစီးရမှာတခြားနေရာဆိုလဲဒီအဝါရောင်မှာရောက်ရင်ဆင်းပြီးတော့မှဒီဘူဓာရောက်ရင်ဆင်းပြီးတော့ဒီဘက်ကိုဆက်သွားပေါ့နော်နံပါတ်2ကိုကျော်လို့ယထာဘုဒ္ဓါကိုရောက်သွားပြီဆိုရင်ဟိုယထာကိုစီးတဲ့ဘက်ကဘယ်ညာဘယ်ဘက်သွားမယ့်ယထာမဲမသိဘူးဆိုလို့ရှိရင်အဲဆိုင်ဘုတ်မှာရေးထားတဲ့နေရာလေးကိုကြည့်ပေးလိုက်ပါကိုမသွားမယ့်ဘက်ကအယောင်လေးမှိန်ထားပြီးတော့ကိုသွားတဲ့ဘက်ကအယောင်ကလင်းနေတာပေါ့နော်စာဘက်ကစာလေးတွေကရေးထားတာလင်းနေတာဖြစ်ပါတယ်အဲလင်းနေတဲ့ဘက်ဆိုရင်ဒါကိုသွားမယ့်ဘက်ကိုမှန်တယ်ပေါ့နော်အဲဘက်မှာမြားလေးလည်းပြထားပေးပါတယ်အဲဒါဆိုရင်တက်စီးသွားလည်းရပါပြီဒါဆိုရင်ယထာစီးနီးလေးလည်းတည်သွားပြီလို့ထင်ပါတယ်အလုံးကျွန်တော်တို့နောက်ဗီဒီယိုတွေမှာဆောင်ကြမယ်နော်